DP ကဘာလဲဆိုတော့ဆရာဒီမှာရေးပေးမယ် plan ဒီကိစ္စ plan ဆိုတဲ့ကိစ္စလူတိုင်းသိပြီးသားပဲဟုတ်တယ်မလားเนาะဟိုကိုမှာ plan တွေရှိကြတယ်မလား plan ကဟလာ mini plan လည်းရှိတယ် macro plan တွေလည်းရှိတယ်တချို့ဆို5 year တွေ10 year တွေရှိတယ်ကွာဟိုဒါမှမဟုတ်လည်းတချို့က daily plan ပေါ့နော်လူတိုင်းမှာ plan ရှိတယ်ဘယ်လောက်ပဲဟိုလမ်းပြောင်းနေတဲ့သူပဲဖြစ်ဖြစ်တခုခုတော့ဖြစ်ချင်တယ်ဆိုတာဆန္ဒရှိပြီဆိုရင်သူ့မှာဒါ plan ရှိတယ်လို့အကြမ်းမြင်ပြောလို့ရတယ်ဘာလို့ဆိုတော့ငါမှာ goal ရှိတယ်ငါတခုတော့ဖြစ်ချင်တယ်အခု goal တခုဆိုတာထက် changes တခုလုပ်ချင်တယ်အခုအနေထားနောက်မတူတဲ့အနေထားတခုကိုသွားချင်တဲ့ဟာလေးတခုတော့ရှိတယ်ကွာဆိုတော့ဒါတနည်းအားဖြင့်ဒါ plan လို့ပြောလို့ရပြီဒါ plan ရှိသွားတယ်ပေါ့အဲ့တော့ plan နောက်ကနေပြီးတော့များသောအားဖြင့်လောက်ကြရတဲ့ကိစ္စကလူတွေက plan ဆိုလို့တွဲလိုက်လို့ရှိရင်ဘာနဲ့တွဲပြီးတော့တည်လဲဆိုတော့ season ချတာရယ်နောက်တစ်ခုကပါလဲ account ထဲဖော်တဲ့အပိုင်းမလားเนาะ account ထဲဖော်တဲ့အပိုင်းဆိုတော့အဲ့ဒါကိုဇာဒီဟိုနောက်ဆုံးဒီ E ဆိုတဲ့ဟာပေါ့เนาะ execution လုပ်တာ execute လုပ်တယ်ပေါ့ကွာเนาะဆိုတော့ plan နဲ့ execute လုပ်တယ်နဲ့နှစ်ခုဆိုရင်လုံလောက်ပြီလို့တွေးကောင်းတွေးနိုင်တယ်ဒါပေမဲ့မလုံလောက်ဘူးမလုံလောက်တဲ့အတွက်ကြောင့်အလဲမှာနောက်ထပ် P တစ်လုံးပါနေတာဒီ P ကဘာလဲဆိုတော့ဆရာမပြောခင်မှာဒီ plan လုပ်တာနဲ့ execution လုပ်တဲ့ဟာနဲ့သဘာဝကိုပြန်စဉ်းစားကြည့်အောင်ဥပမာထားပါတော့เนาะဥပမာ online class တက်မယ်ကွာအဲ့တော့ဒါမှမဟုတ်ထားပါတော့ဆရာ video တစ်ပုဒ်ကိုကြည့်မယ်ပဲထားလိုက်ဒါမှမဟုတ်လည်းဟို lecture တစ်ခုပေါ့เนาะဘယ်သူဟာပဲဖြစ်ဖြစ်ပေါ့ကြည့်မယ်အဲ့လိုသဘောထားလိုက်အဲ့တော့ကိုကတွေးထားတာကဟောငါအခုခဏနေငါအားတယ်ပေါ့အားတယ်ဆိုတော့အဲ့ဒါလုပ်ရင်ကောင်းမယ်ဆိုပြီးတော့တွေးရသူရှိတယ်တချို့ကကြတော့ငါညကြရင်တော့စာလုပ်မယ်ကွာလို့တွေးတယ်သူညကြရင်စာလုပ်မယ်ဆိုတာဒါ plan လုပ်ပြီလေနော်ညကြရင်စာလုပ်မယ်9နာရီကြရင်စာလုပ်မယ်အဲ့တော့9နာရီထို့တော့အဲ့ဒီကောင်ဘာလုပ်လဲဒါလုပ်ဖို့ကြိုးစားတယ်မလားဒါလုပ်ဖို့ကြိုးစားတဲ့အချိန်မှာ तू ဘာတွေလုပ်မလဲဟိုသူ့ရဲ့ plan ကဒါဟိုonline lesson တခုကို video တခုကြည့်ဖို့ဆိုကြပါစို့เนาะဆိုတော့အဲ့ကြတော့ तू ကဘာသွားလုပ်ဖို့ကြိုးစားလဲဆိုတော့ video ကိုရှာတယ်မလား video ရှိတဲ့နေရာကိုသွားတယ် video ရှိတဲ့နေရာကိုရောက်ပြီဆိုလို့ရှိရင်အဲ့ video ကဟို streaming လုပ်လို့ရလားပေါ့မရအောင်ဆိုရင် download ဆွဲရမယ်မလားdownload ဆွဲdownload ဆွဲသွားတဲ့အချိန်မှာပြောလို့မရကွာဖုန်းပေကုန်သွားတယ်ဖြစ်မယ်လေဒါမှမဟုတ် wifi ကဘာကြောင်သွားလဲမသိဘူးကွာ download ကတဝက်နဲ့ပြတ်သွားတယ်ကွာတော့ဘာလဲဖြစ်မယ်လေဘာကြုံမှမသိဘူးအဲ့ဒါနဲ့ तू ကလုပ်နေတာပဲเนาะ तू process ကဒီထဲတော့ရောက်နေပြီလို့သူ့ကိုသူထင်တယ်เนาะဒီထဲရောက်နေပြီ execute လုပ်တဲ့ထဲကိုရောက်နေပြီလို့ तू ထင်တယ်ဒါပေမဲ့ तू မရောက်သေးဘူးတကယ် execute လုပ်တယ်ဆိုတာက video ကိုကြည့်မယ်ဆိုအဲ့ video ကိုကြည့်နေတယ် the action of watching that video ကိုပြောတာဒါကိုကြည့်နေတဲ့အချိန်တကယ်ကိုကြည့်အာရုံစူးစိုက်နေတဲ့အချိန်မှာအဲ့ဒါကဒီကို plan ထားတဲ့ဟာတခုအကောင့်ထဲပေါ်နေပြီတကယ်လုပ်နေပြီ execute လုပ်နေပြီဒါဆိုရင်အဲ့မတိုင်ခင်မှာ तू download ဆွဲတာတို့ဟာသမင်းစားတာတို့ရေတောက်တာတို့အိမ်သာတက်တာတို့အဲ့ဒါတွေဂျားပြက်ပေါ်တဲ့ကိစ္စတွေเนาะအဲ့ဒီကိစ္စတွေကဘာတွေတော့ပေါ့လူတွေတော်တော်များများကအဲ့ဒီဟာတွေပါ execution နဲ့တန်းထည့်တာလေအဲ့တော့ဘယ်လိုသွားဖြစ်လဲဆိုတော့အလုတ်ကမှန်းထားတဲ့ဥစ္စာကိုဥပမာဒီလောက်လောက်ရမယ်ဆိုပါတော့เนาะဒီကနေဒီထိလောက်ရမယ်ဆိုလို့ရှိရင်ခုနကတကယ်ကြည့်တာဒီနားမှာစကြည့်တာဒီမှာရှေ့မှာအဲ့မှာဟို download ဆွဲတာနဲ့ဟိုဟာ share တရားလောက်တာနဲ့အဲ့မှာအချိန်ကကုန်သွားပြီတကယ်လောက်တဲ့အချိန်ကဒါလေးပဲရှိတယ်ခဏနေတော့အချိန်ကြာသွားတော့လူကပြင်းသွားတယ်ဤသွားတယ်ဆိုဖြစ်တယ်တကယ်တော့ဒီလောက်အပြည့်လုပ်ပြီးမှစိတ်ကပင်ပန်းရမယ် energy မှာဒီတစ်ဝက်ကိုဟိုကောင်အတွက်သွားသုံးလိုက်တာလေနော်ကိုကလူတိုင်းကတော့စိတ်က intention ဒီ attention ပေးတာက limit ရှိတယ်ဒီ energy unit တစ်ခုလိုပဲเนาะကိုက4နာရီအချိန်ရတိုင်း4နာရီအပြည့်အာရုံ focus မပေးနိုင်ဘူးတနာရီခွဲလောက်ကြာရင်လူကဟုန်သွားတာပဲအဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့ကိုကဒီရှားပါတဲ့ကိုရဲ့ဒီ focus ဒီ energy ကိုเนาะအဲ့ဒါကိုကတခြားနေရာမှာတွားသုံးတာလေတကယ်လောက်ရမယ့်ဟာမှာမလုပ်ဘူးဆိုတော့ပြဿနာက
ဒီအဆင့်နော်အဲ့အဆင့်ကဒီကောင်ဒီကောင်ကဘာလဲဆိုတော့ဘာလို့ထင်လဲသူကလည်းပြီပဲဆိုတော့ prepare လေ preparation လေ video download ဆွဲတာတို့လားသမင်းစားတာဘိုင်းမစားလို့တာအိမ်သာတက်တာဒါတွေက prepare လုပ်တဲ့အဆင့်ထဲမှာပါတယ်တကယ်လုပ်နေတာမဟုတ်သေးဘူးအဲ့ဒါတွေကိုကကြိုပြီးတော့ prepare လုပ်ထားအဲ့တော့တနည်းအားဖြင့်ကွာခုနဥပမာနဲ့ပဲဆက်ပြောမယ်ဆိုရင်စားလုပ်မဲ့သူတယောက်ကကိုကည9နာရီမှစားလုပ်မဲ့ဆိုရင်9နာရီမှမစနဲ့လေ9နာရီမှမစနဲ့ကြားထဲမှာအချိန်ရတဲ့အချိန်မှာ download ဆွဲတာတို့ဘာလို့အဲ့ဒါတွေကိုကြိုပြီးတော့လုပ်တာကိုမျက်စိရှိမှအစင်းသင့်တန်းပြီးတော့ run လို့ရအောင်လို့အဲ့လိုလုပ်တာအဲ့ဒါမှရမှာအဲ့ဒါမှ energy ကများကြံပြီးတော့ပို့ပြီးတော့အချိန်ပေးနိုင်မှာတကယ်အရေးကြီးတဲ့ဟာမှာပို့အချိန်ပေးနိုင်တာပေါ့နော်အဲ့လိုဖြစ်မှာဆိုအဲ့ဒါကအရေးကြီးတယ်အဲ့တော့အခုဆိုလို့ရှိရင်တော်တော်များဒါ social media မှာဒါဆွဲအောင်လုပ်ထားတဲ့အတွက်ကြောင့်ရုံထွက်ဖို့လည်းခက်တယ်အခုဘယ်လိုပြောမလဲဆိုတော့အခုခေတ်ကအခု covid ကြောင့်လည်းပါတာပေါ့နော်လူတွေကအရင်တုန်းက consumption ပဲလုပ်တယ်နော်အပြင်ကို produce လုပ်တဲ့သူတွေကပုံများလာနော်တယ်မလားနော်ဒီ consume လုပ်တာနဲ့ produce လုပ်တာနဲ့လားဥပမာအရင်ကဆို video ရိုက်ထားတဲ့သူတွေကို like ကြည့်တဲ့သူတွေကအများကြီးရှိတယ် video ရိုက်ထားတဲ့သူတွေကနည်းနည်းပဲရှိတယ် video တင်တဲ့သူကနည်းတယ်ဒါပေမဲ့အခုက video အားဖြင့်ပို့ပြီးတော့ connect လုပ်ရတဲ့ kit ဖြစ်သွားတဲ့အတွက်ကြောင့် video ဘက်ကိုလူတွေက shift လုပ်ရတယ်အဲ့တော့ produce လုပ်တဲ့အပိုင်းမှာလူတွေကပို့လုပ်လာတယ်အဲ့တော့ there is more and more content to consume produce လုပ်တဲ့ကိုယ်တိုင်လည်းဖြစ်နိုင်သလိုတခြားဟာတွေ consume လုပ်ရတယ်ဆိုတဲ့ဟာမှာလည်းရွေးစရာတွေအများကြီးရှိလာတယ်ဟုတ်တယ်မလားအဲ့တော့ပြဿနာကဘာဖြစ်လာမယ်လို့ထင်လဲအားလုံးက competitive ဖြစ်တာပဲအပြိုင်ဆိုင်လုပ်ကြမှာပဲကိုယ့်ဗီဒီယိုကိုစိတ်ဝင်စားအောင်လုပ်ကြမှာပဲเนาะအဲ့တော့မင်းကကိုစဉ်းစားကြည့်ပေါ့မင်းတို့ကကိုရဲ့consume လုပ်မဲ့သူတယောက်အနေနဲ့နေကြည့်လိုက်ဥပမာ YouTube ကိုတက်လိုက်တာတို့မှာ Facebook watch တွေဝင်လိုက်တာတို့လုပ်လိုက်ပြီဆိုလို့ရှိရင်သူကဘာလာတော့မလဲအကုန်လုံး10 CV လာတော့မယ်လေနော်10 CV လာတော့မယ်အဲ့တော့10 CV လာတော့မယ်ကိစ္စမှာစောစောကဒင်းကဘာလုပ်ထားလဲဆိုတော့ convenient ဖြစ်အောင်လည်းလုပ်ထားပေးတာနော်အဲ့တော့ convenient လည်းဖြစ်နေပြီမြင်နေရပြီနော် urgent လည်းဖြစ်သလိုဖြစ်နေပြီနော်အဲ့ဒီအချိန်မှာကိုကစိတ်ထဲမှာ prepare တာမလုပ်ထားဘူးစိတ်ကိုကြိုမပြင်ဆင်ထားဘူးဆိုရင်အဲ့ထဲကိုဝင်သွားမိလိမ့်မယ်အဲ့ထဲဝင်သွားမိလိမ့်မယ်အဲ့တော့ဆရာကဒါတွေကိုမကြည့်နဲ့လို့ပြောတာမဟုတ်ဘူးဒီຢာတွေကနေကောင်းတာတွေလည်းရှိတယ်ဟုတ်တယ်မလားအဲ့တော့ Facebook မှာဟလာပြုတ်ဒုက္ခတွေအများကြီးတင်ပြီးတော့ကြည့်တဲ့သူတွေအများကြီးရှိသလိုကောင်းတာတွေတင်ပြီးတော့ကြည့်တဲ့သူတွေပြိတ္တသူရှိတာပဲဟုတ်တယ်မလားအဲ့တော့ဒါတွေကမကောင်းဘူးမဟုတ်ဘူးသူ့ဟာနဲ့သူ value တစ်ခုတော့ရှိတယ်ဒါတွေလည်းအတင်းကြီးဖြတ်ရမယ်လို့ဆရာပြောနေတာမဟုတ်ဘူးဒါပေမဲ့မသုံးခင်မှာစိတ်ကို prepare လုပ်ထားဘယ်လို prepare လုပ်ထားရမလဲဆိုတော့တကယ်လို့ပေါ့ဒါကြာမင်းတို့နဲ့ဆရာနဲ့ကိုအချင်းချင်းနေဆိုတော့ဆရာ page ကိုကြည့်ရတာကကိုယ်စိတ်ထဲမှာအကျိုးရှိလို့ထင်တယ်ဆိုကြပါစို့เนาะကိုယ်မှာဆရာဗီဒီယိုကြည့်ရတာကကိုအားဖြစ်စေတယ်ပေါ့အဲ့လိုထင်တယ်အဲ့တော့စိတ်ညစ်နေတဲ့အချိန်မှာဆရာ page ကိုသွားပြီးတော့ဗီဒီယိုတစ်ပုဒ်ကြည့်အောင်မှပဲလို့တွေးတယ်ဆိုကြပါစို့เนาะစိတ်ကရည်ရွယ်ချက်ကဘာလဲမင်းတို့ရဲ့ plan ကဘာလဲစိတ်ညစ်နေလို့ motivation ရအောင်ဗီဒီယိုကြည့်အောင်ဆရာ plan ဗီဒီယိုကြည့်မယ် okay ဒါပေမဲ့ပြဿနာကဘာလုပ်လဲဆိုတော့ news feed ထဲဝင်လိုက်ကောဝင်လိုက်တဲ့အချိန်မှာကိုယ်စိတ်ကိုကြိုပြီးတော့ prepare မလုပ်ထားဘူးလုပ်ချင်တဲ့ plan ပဲရှိတယ်ငါဒါလုပ်မယ်လို့မှန်းထားအလဲမှာစိတ်က prepare မလုပ်ထားဘူးဘာလို့ prepare လုပ်ရမလဲဆိုတော့ငါအခုလုပ်တဲ့ရွေချက်ကဆရာ page ကိုသွားပြီးတော့ကြည့်မှာဖြစ်တဲ့အတွက်ကြောင့်ဝင်ချင်းမှာဆရာ page ကမဟုတ်တဲ့ဟာအရင်ပေါ်လာရင်မကြည့်ဘူးစိတ်ကိုကြိုတွေးတာအဲ့လိုမျိုးစမ်းကြည့်နော်တခြားဟာပေါ်လာရင်မကြည့်ဘူးတကယ်လို့တခြား page တွေကိုကြည့်မယ်ဆိုလို့ရှိရင်လည်းဆရာဗီဒီယိုအသစ်တင်လိုက်ဆရာ post နေပါနေအဲ့ဒါကိုမကြည့်နဲ့ဟိုဟာကိုကြည့်မယ်မှာဟိုဟာကိုပဲကြည့်အဲ့လိုပြောတာစိတ်ကိုကြိုပြီးတော့ဒီ app ကိုဒီ icon လေးကိုဒါမနှိပ်ခင်လေးမှာစိတ်ကို prepare လုပ်တဲ့တတိလေးထားပြီးတော့ငါအခုဒီ club ကိုနှိပ်မှာဘာအတွက်နှိပ်မှာဆိုတာပြန်စဉ်းစားကြည့်အဲ့ဒါကိုစဉ်းစားပြီးတော့မှစိတ်ကိုအဲ့လို prepare လုပ်ပြီးဆိုတော့မှအလုပ်ဒါကချက်ချင်းလုပ်လို့ရတာဟာဆရာဥပမာပေးတာနောက်ဘာဥပမာပေးလို့ရသေးလဲဆိုတော့အခုဆရာပြောတဲ့ဟာတွေအကုန်လုံးက
အခုခေတ်နဲ့အရန်ကိုကိုက်နေတဲ့ဟာတွေပဲဆရာပြောနေတာเนาะဒီထဲမှာ Netflix ရှိတယ်ဆိုလက်ထောင်ဟုတ်ပြီNetflix ရှိတဲ့သူတွေ Netflix တချို့တွေ Netflix ကိုက်ကြတာเนาะ series တွေလေကြည့်တယ်ဟိုကလည်းအစင်ပြအောင်လုပ်ပေးထားတယ်တပုတ်ပြီးနောက်ပုတ်ဟုတ်လားအဲ့လိုတွေလုပ်ပေးထားတာလေเนาะအဲ့ပြဿနာရှိတယ်เนาะနောက်ပြဿနာတစ်ခုကဘာလဲဆိုတော့ရုပ်ရှင်ကြည့်မယ်ကွာဆိုပြီးတော့ Netflix ထဲဝင်ပြီးတော့သူပေါ်လာတယ်လေ suggestion လေးတွေလေဟေးဘာကြည့်ရင်ကောင်းမလဲမသိဘူးပေါ့နော်ဟိုဟာလေးနဲ့ကြည့်ရင်ကောင်းမလားပေါ့ကဲအဲ့ဒါဆို my list ထဲထည့်ထားမှာဒီဟာလေးနဲ့ဒီဟာလေးကငါကြည့်နေနေတာကွာဟာအဲ့ဒါလေးအတော်ပဲ my list ထဲထည့်ထားတဖြည်းဖြည်းနဲ့အဲ့ save လုပ်ထား list ကကြီးလာမယ်မကြည့်ပြဘူးတကယ်ကြည့်ဖြစ်တော့ဘာတွေပဲကြည့်ကြလဲဆိုတော့ကိုကြည့်နေကြဖြစ်တဲ့ခုနပြော convenient ဖြစ်တဲ့ဟာ convenient အဖြစ်ဆုံးဟာကိုရွေးပြီးတော့ကြည့်တာအဲ့တော့ကိုကြည့်လက်စာ series ပဲဆက်ကြည့်တာတို့ကိုကြိုက်တဲ့မင်းသားမင်းပါတဲ့ဟာပဲလိုက်ကြည့်တာအဲ့လိုမျိုးပေါ့တခုပေါ့နော် convenient ဖြစ်တဲ့ဟာကိုပဲလိုက်ရှာပြီးတော့လုပ်ကြတော့တယ်အဲ့ဒီပြဿနာရှိတယ်အဲ့တော့အချိန်ကရုပ်ရှင်ကြည့်မယ်ဆိုပြီးတော့ဒါ execute လုပ်မဲ့နေရာမှာဒီမှာရွေးတဲ့အဆင့်ကအချိန်ပုတ်သွားပြီတွေ့လားပုတ်သွားပြီတကယ်ကြည့်ပြတော့ဒီမှာကြည့်ပြတယ်ပြီးတော့အဲ့မှာမူလကကြည့်မယ်လို့ plan ထားတာတော့မတူတာတခုကြည့်ပြသွားမှာအဲ့တော့တနည်းအားဖြင့်your plan failed လေနော် movie A ကိုကြည့်မယ်လို့တွေးထားတယ် Netflix ထဲဝင်လိုက်တယ်ပြီးတော့တက်လာဟိုကြည့်ကြည့်ဟိုဟာထက်ဒီဟာထက်တယ်ပြီးတော့ကြည့်ပြီးတော့ movie B ကိုကြည့်ပြသွားတယ်ဒါဆိုရင်မှားနေတယ် plan မကောင်းမအောင်မြင်မှုအဲ့ဒါတခြားဟာကိုလုပ်သွားတာလေနော်မူလကတွေးထားတဲ့ဟာနဲ့တကယ်လုပ်တဲ့ဟာနဲ့သွားပြီးတော့ကိုက်ရမယ်ဆိုတော့အဲ့ဒီအတွက်ကတို့တွေကဘာလုပ်ရမလဲဆိုတော့ prepare လုပ်ရမယ်ဘယ်လို prepare လုပ်ရမလဲဆိုတော့ဒီနေ့ညမှာအားလို့ရုပ်ရှင်ကြည့်မယ်ဆိုရင်ငါဘာကားကိုကြည့်မှာဆိုတာကိုကြိုပြီးတော့ predefine လုပ်ထားလို့ပြောတာအဲ့တော့အချိန်မပုတ်တော့ရွေးတဲ့အချိန်တွေပါမပုတ်တော့ဘူးเนาะလွဲချော်မှုတွေပါမဖြစ်တော့ဘူးအဲ့လိုမျိုးလုပ်လို့ရှိရင်စိတ်ထဲမှာနေလို့ပိုကောင်းတယ်ငါမယုံရင်စမ်းကြည့်เนาะအဲ့ဒါတော့ရုပ်ရှင်တဲ့ဥမာပေးတာပါတခြားကိစ္စတွေဆိုလို့ရှိရင်လည်းအဲ့လိုပဲလေprepare လုပ်တဲ့အဆင့်ကိုလူတွေကမေ့နေကြတယ်အများသောဖြင့်ဒီ prepare ဆိုတာကြီးကို execute လုပ်တဲ့အထဲမှာပေါင်းပြီးတော့ထည့်ပြီးတော့လုပ်နေကြတာเนาะအဲ့တော့ဒီနှစ်ခုပေါ့เนาะဒီနှစ်ခုကိုပေါင်းပြီးတော့မလုပ်နဲ့တက်စီလုပ်เนาะအဲ့လားဆိုတော့ဒီဟာကို daily preview ဆိုတာတရက်တာမှာကိုလုပ်ချင်တဲ့ဟာလေး plan လုပ်တာမလုပ်အပြင်ကို prepare လဲကြိုလုပ်ပါပြီးတော့မှတကယ်ရောက်တယ်လောက်ရမယ့်အချိန်လဲကြာအောင်ကိုမအာယုံမများတော့ဘူးလေနော်ကိုမရွေးစရာတွေတိတ်မများတော့ဘူးမဟုန်တော့ဘူးဆိုတော့တခါလဲတန်းပြီးတော့ focus ထားပြီးတော့လုပ်လို့ရတယ်